Okay, I don't know. General a view adjust low be general rule. So I don't TV or imagine of how you're string concatenation operator, no string concat string go blue bomb label, no. The near general go the low yard, no string bound general Umadaro general menu face low piaba me general never light. General coffee John. Not the demo general don't be at Dwama Palace or absolute A B as well D absolute say reference say I F E R E N C and absolute say reference in here general string concatenation string concatenation no string concatenation so Palace or string the coupon of my premium coffee me upon here. Premier coffee so touch now or digaro the cousin in a piano in the coach and your beard over me so I wrote in the cool low piava or general yet TV general delulu ye when you are that TV so imagine a range go for our not ticket not that TV hold the wow for say for a range where she was here. I wrote not our palace or causing that like me the on name or not around my general palace or cookie coats or blue. He will go to one mutual touching or not. They will go to one new touching. I go to the general string concatenation in top string gets round, as in the piano man. And Pijama go or not go garage the child function don't know general left so function the left function not left function right function and really don't know not go original go in tell you not go I wrote how the general string concatenation hope is string concat string a couple of bombless in general the ampersand so sign label no general call war and sign or EMP SAND ampersand look or it sign label general tobio a low bar me string concatenation I wrote general a lot of low mess when formulary ye be is able to look up who no Arab place or save reference ne formula to a general allowed me sense and yard a lot formula ye may say creation a quite good imagine chai being balanced or general bahima less or premier coffee so general premier suraga D5 machine general D5 G being palma pound string concat sura stringy palma premier so sada string general coffee ne pound I premier coffee I premier ne coffee ne general Brahma pound biaba me beam adjil biaba me I general pound chin swing Sala pound and sign it pound no original value she like me original under culture like me no so Payama leso premier coffee so ya general premier coffee do yabi general luginaga speed bar mabao speed bar so segalong talong me speed bar pound general balom leso dinia liu general casa chare premier lu yibi bane bomb so sada speed ne bomb me sada speed sada ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီထဲမှာစာသားအနေနဲ့ပေါင်းခြင်းနဲ့စာသားလို့ကျွန်တော်တို့ကတစ်ခုခုစာသားအနေနဲ့ကြီးညာခြင်းနဲ့ဆိုရင်တပည့်ကုတ်နှစ်ခုနောက်မျက်တောင်ဖွင့်ပိတ်နှစ်ခုနဲ့ကြီးညာတယ်ပြီးတော့အဲ့တော့ဒီမှာဆိုရင် premier နဲ့ speed ပါဆိုရယ်စာသားလေးနဲ့ speed တစ်ချက်နဲ့ပေါင်းတယ်ပေါင်းပြီးအဲ့ speed တစ်ချက်နဲ့ coffee နဲ့ထပ်ပေါင်းအောင်မယ်ဆိုတော့ကျွန်တော် and လိုပါတယ်ကျွန်တော် under ခောက်ပြမယ်အဲ့ကြမှာကျွန်တော် premier coffee ဆိုတာရပြီဟုတ်ပြီ premier coffee ရတော့ကျွန်တော်ဆွဲ copy ဆွဲချလိုက်မယ်ညာဘက်တောင်လေးကနေ copy ဆွဲချလိုက်တော့ java run ဖြစ်သွားပြီဟာဟုတ်ပြီကျွန်တော်လိုချင်တာ java coffee ဘာဖြစ်လို့ one ဖြစ်တာလဲအဲ့တော့ဒီမှာဆိုရင်ကျွန်တော်သုံးလိုက်တာ d5 c4 အဲ့ဆိုနောက်တစ်ခုအတွက်ဆိုရင်တည်ကြတယ် d6 c5 ဖြစ်မှာ d6 c5 အဲ့တော့ကျွန်တော်ဒီအကွက်ကိုမပြောင်းခြင်းဘူးဟုတ်ပြီမပြောင်းခြင်းနဲ့အကွက်ကိုကျွန်တော်တို့က absolute self referencing နဲ့တောင်းရမယ်အဲ့တော့ c4 နောက်ကိုကျွန်တော် cursor ချရဲ
ပြီးရင် F4 လေးကို keyboard ကနေနှိပ်လိုက်တယ်ဒါဆိုရင်တပည့်ဒေါ်လာဆိုင်လေးသူ့ရဲ့သက်ဆိုင်ရာ row ရှိ column ရှိကိုဝင်သွားတယ်အဲ့ဒါကိုကျွန်တော် enter ခောက်ချလိုက်မယ်ကျွန်တော်ဘာရမလဲဆိုတော့ copy ဆွဲချလိုက်ရင်ဟုတ်ပြီ coffee ဆိုတဲ့အကွက်ကမရွေးတော့ဘူးဒီဘက်က Java ကတော့ရွေးတယ် Java က related cell reference coffee က absolute cell reference rich coffee ကျွန်တော်ဒီနည်းအားဖြင့်ကျွန်တော်တို့ရဲ့ concatenation တွေကိုလုပ်လို့ရတယ်ဟုတ်ပြီ concatenation ကိုကျွန်တော်ဒီမှာ m sign လေးသုံးတာကိုနည်းနည်းမျက်စိလဲကောင်းလဲပါလိမ့်မယ်ကျွန်တော်နောက်တစ်မျိုးနဲ့ပြောပြမယ်ဥပမာ mg မောင်းဆိုပြီးတော့ကျွန်တော်ယောက်ျားလေးနာမည်ကိုရေးတယ်ပြီးရင်မောင်းဥပမာဟိန်းဝေရပေါ့နော်ရှိရင်ဟိန်းတို့လို့ရတယ်မောင်းဟိန်းဝေလို့ကျွန်တော်ရိုက်လိုက်တယ်အဲဆိုမောင်းဆိုတဲ့ကောင်ကိုကျွန်တော် copy ကူးချလိုက်တယ်တဘောကမောင်းပြီးရင်ဒီတစ်ခါကျတော့မတ်ဥပမာမဝေပေါ့နော်ဒီကပြီးရင်ကျွန်တော်မောင်း sorry မောင်းကျွန်တော်ဒီမှာ D1 ထွန်းပေါ့နော်အဲဆိုပြီးရင်ကျွန်တော် mass ပေါ့ကျွန်တော်ရေးလိုက်တယ်ပေါ့နော်ဒါတော့ကျွန်တော်တကယ်မောင်းဟုတ်ပြီအဲ့တော့ကျွန်တော်တို့မောင်ဟိန်းဝေဆိုတော့ရှေ့ကမောင်ရဲ့နောက်ကဟိန်းဝေရဲ့ပေါင်းကျင်တယ်ဆိုရင်ညီများချင်းမောင်ကပဲကွက်မှာရှိရဆို B13 လို့ရိုက်လို့ရတယ်လို့ဆက်လက်ပေးလို့လည်းရတယ်ပြီးရင်ပါလဲ and sign ပြီးရင်ဟိန်းဝေဆိုတာကိုကျွန်တော်ရိုက်လိုက်တယ်အဲ့တော့ကျွန်တော်မောင်ဟိန်းဝေဆိုတာရမယ်မောင်ဟိန်းဝေဟုတ်ပြီမောင်နဲ့ဟိန်းဝေနဲ့ပေါင်းနေတယ်ဆိုတော့ကျွန်တော်ပါလဲဒီနှစ်ခုမပေါင်းရင်ဘူးဆိုရင်မောင်ပြီးရင်space bar ရိုက်တဲ့ key တစ်ချက်စာအတွက်ကျွန်တော် quadlet တစ်ခုဒါဆိုရင် quadlet တစ်ခုရပြီဆိုတော့ဟုတ်ပြီကျွန်တော်ပေါင်းပြရမယ် quadlet တစ်ခုမရသေးပါဘူးဘာလို့ဆိုတော့ကျွန်တော် string ကဘာမှမထည့်ခဲ့ဘူးအဲ့တော့ string မှာ speed တစ်ချက်လေးရိုက်ပေးရမယ်အဲ့တော့ string ဆိုတာစာသားပေါ့နော်စာသားအနေနဲ့ရေးမယ်ဆိုရင်ကျွန်တော်တို့ကဒီလိုရေးရတယ်ဟုတ်ပြီအဲ့တော့မောင်ဟိန်းဝေကိုမှကျွန်တော်နောက်ကရန်ဆိုတာကိုထည့်ခြင်းတဲ့အတွက်ကျွန်တော်yan လို့ကျွန်တော်ထည့်လိုက်မယ်ဘာပြဿနာတက်မလဲ name ဖြစ်နေတယ်ကျွန်တော်တို့ကရန်ကိုယူထည့်လို့မရဘူးစာသားဆိုတဲ့ဟာအကြောင်းသိအောင်လို့ကျွန်တော်တို့ကမျက်တောင်ဖွင့်ပိတ်လေးတုံးပေးရမယ်အဲ့တော့ဒီမှာစာသားမျက်တောင်ဖွင့်ပိတ်လေးတုံးတယ်စာသားအနေနဲ့တုံးတယ် space bar ကိုဒါကြောင့်မလို့မျက်တောင်ဖွင့်ပိတ်လေးနှစ်ခုကြားမှာ space bar တစ်ချက်ခံတယ်အဲ့လိုပဲမျက်တောင်ဖွင့်ပိတ်လေးနှစ်ခုကြားမှာ yan ခံရပါတယ်အဲ့ဒီသဘောပါကျွန်တော်တို့ရဲ့ space bar စာသားအဲ့လို yan ကလည်းစာသားကျွန်တော်ရိုက်ပြပါမယ်ဟင်းဝေရန်ဆိုတာထွက်လာပါမယ်အဲ့တော့ဒါကတော့ကျွန်တော်တို့ကဟင်းဝေနဲ့ရန်နဲ့ဟုတ်ပြီဟင်းဝေနဲ့ရန်နဲ့ကြားမှာလဲကျွန်တော်တို့ဗာလဲကျွန်တော်တို့လိုချင်တာက space bar တစ်ချက်အဲ့တော့ကျွန်တော်တို့က space bar ဆိုတဲ့စာသားထည့်ဖို့အတွက်တပယ်ကုန်းနှစ်ခုတောင်းလိုက်တယ်ကျွန်တော်တပယ်ကုန်းနှစ်ခုတောင်းလိုက်ပြီးတော့အဲ့တော့စာသားဆိုတာ space ဆိုတဲ့စာသားဖြစ်တဲ့အတွက် space bar လေးဒီကြားထဲရိုက်လိုက်တယ်ကျွန်တော်ဟင်းဝေရန်ဆိုတာကိုရပါပြီအဲ့တော့ကျွန်တော်ဒီဟာလေးကို copy ဆွဲချလိုက်မတ်ဝေရန်မောင်ထွန်းရန်မတ်စုရန်ဆိုပြီးတော့ရမယ်ဘာလို့ဆိုတော့ကျွန်တော်ရဲ့ formula မှာစာသားရန်လေးတွေပါတယ်ဒီနည်းအားဖြင့်ကျွန်တော်တို့ကစာသားတွေကိုပေါင်းရေးလို့ရပါတယ်အဲ့တော့တတိထားမှာဗာလဲဆိုတော့ space ဆိုတဲ့စာသား space bar speed တစ်ချက်ချတာလဲစာသားဖြစ်တယ်အဲ့ဒီအတွက်အဲ့စာသားကိုထည့်ခြင်းကျွန်တော်တို့ကရက်တောင်အဖွင့်ပိတ်ထဲကိုထည့်ရမယ်ဟုတ်ပြီဆရာရဲ့အဲ့တော့ကျွန်တော်တို့မောင်ဆိုတာစာသားမဟုတ်ဘူးလားလို့မေးလိုက်မယ်ကျွန်တော်တို့ကမောင်ထည့်ခဲ့တာမဟုတ်ဘူးကျွန်တော်တို့ရဲ့ B15 ဆိုစဲအကွက်ထဲရှိတဲ့ data ကိုထည့်ခဲ့တာအဲ့ဒီ data တွေကရှိတာကိုပဲသူပြမယ်1 2 3 3သူမသိဘူးအဲ့ data တွေကရှိတဲ့စာသားနဲ့ပေါင်းမယ်ဆိုတဲ့အဓိပ္ပာယ်ကိုဖြစ်သွားတယ်အဲ့တော့မောင်ဆိုတဲ့အကွက်ကြတော့ဆရာဘာဖြစ်လို့မထည့်တာလဲဆိုတာကျွန်တော်တို့ကဆဲဆိုတဲ့အကွက်ကိုလှန့်ခေါ်တာဖြစ်တယ်မောင်တိုက်ရိုက်ခေါ်တာမဟုတ်ဘူးအဲ့ဒီမောင်ကကြိုက်တာပြောင်းလို့ရတယ်မပြောင်းရင်လည်းပြောင်းမယ်အဲ့ဒီသဘောပါဒါပေမဲ့စာသား space ကတော့အတိအကျ space ဖြစ်တဲ့အတွက်စာသားနှစ်ခုဖြစ်တဲ့စာသားဖြစ်တဲ့အတွက်မျက်တောင်ဖွင့်ပေးချမှာထည့်ပေးရမယ်ရန်ဆိုတာလည်းစာသားဖြစ်တဲ့အတွက်မျက်တောင်ဖွင့်ပေးချမှာထည့်ပေးရမယ်အဲ့တော့ဝေနဲ့ရန်နဲ့ကြားမှာဖြစ်ခြင်းတဲ့အတွက်မျက်တောင်ဖွင့်ပေးချမှာကျွန်တော်တို့က speed နောက်တစ်ချက်ခေါ်ပေးရပါမယ်အဲ့တော့ဒါလေးကိုကြည့်ချင်းအပြင်ကျွန်တော်တို့ကစာသားတွေကိုပေါင်းရေးတတ်မယ်လို့တော့ညွှန်လင်းပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုပြချင်တာဗာလဲဆိုတော့ left ဆိုတဲ့ function လေးကိုကျွန်တော်ပြချင်တယ်ပေါ့အဲ့တော့ကျွန်တော်တို့ကဥမာ
ဥပမာကျွန်တော် KNOWLEDG knowledge လို့ဒီကိုရိုက်လိုက်တယ်ဒီ cell မှာအဲ့တော့ကျွန်တော် knowledge ကိုရိုက်လိုက်တဲ့ဟာကိုစကားလုံးဘယ်နှလုံးစာသားဒီ knowledge ဆိုတဲ့စာသားတစ်ခုမှာကျွန်တော် character ဘယ်နှလုံးရှိဆို K တစ်လုံး N တစ်လုံးဆို1 2 3 4 5 6 7 8 9ကျွန်တော် character လို့ပြောပါတယ်เนาะ programming သဘောတဘာရ character လို့ပြောတယ်ကျွန်တော်တို့ပုံမှန်ကတော့ alphabet လို့ပြောတာပေါ့เนาะ character 1 2 3 4 5 6 7 8 9ပေါ့เนาะ character 6လုံးရှိတယ်6လုံးရှိတဲ့မှာကျွန်တော်ရှေ့လေးလုံးပဲဖြတ်ယူမယ်ဆိုရင်ညီမြချင်းကျွန်တော်ရေးလိုက်တယ်left left ဆိုပြီးတော့ string တွေအတွက်သုံးတယ်စာသားတွေအတွက်သုံးတယ် left dash ကပါလဲဆိုကျွန်တော် e70 မှာရှိတဲ့ dash ကိုယူမယ် e70 ဘာ dash ဖြစ်ဖြစ် e70 က dash ကိုယူပြီးတော့ကျွန်တော် comma ခံမယ် number of character ဘယ်နှလုံးယူမလဲဆိုဥပမာကျွန်တော်3လုံးပဲယူမယ်လို့ကျွန်တော်ပြောလိုက်ရင်ဘာရမလဲဆိုတော့ကျွန်တော် KNO ရမယ်ဟုတ်ပြီအဲ့ဒီအတိုင်းပဲကျွန်တော် copy ဆွဲချမယ်ကျွန်တော်ဘာမှမရဘူးအတိုင်းပဲကျွန်တော်ရဲ့ formula အောက်မှာပေါ့ပြီအဲ့တော့ကျွန်တော်ဥပမာဒီမှာတော့ကျွန်တော် excel လို့ရေးမယ် excel လို့ရေးလိုက်ရင်ကျွန်တော်ဘာရမလဲ eac 3လုံးထိဖြတ်ပေးမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒါ left တင်မယ်လားဆိုတော့ right ဆိုတာလေကျွန်တော်တို့သုံးလို့ရတယ်ပေါ့နော် RNGST right ဆိုပြီးတော့ကျွန်တော်တို့သုံးလို့ရတယ်အဲ့တော့ကျွန်တော်ဒါ left ကိုကျွန်တော်သုံးထားတာအဲ့တော့ကျွန်တော် right ကိုသုံးပြပါမယ်ဒါလေးကိုပဲကျွန်တော်ဒါလေးကိုပဲကျွန်တော် copy ကူးလိုက်ပါမယ်နော်အဲ့ဒါ left ကိုသုံးတာနောက်တစ်ခုကျွန်တော် right ကိုသုံးပြပါမယ်အဲ့တော့ကျွန်တော်ဒါကို left နေရာကိုကျွန်တော် right လို့ပြင်ရေးလိုက်မယ် RIGHT right ပေါ့နော် right ကျွန်တော်သုံးလုံးပဲယူမယ်ကျွန်တော်ညာဘက်ဆုံးအလုံးတွေရပါမယ်ဒီနည်းအားဖြင့်ကျွန်တော်တို့က left right လေးကိုသုံးပြီးတော့ကျွန်တော်တို့လိုချင်တဲ့ကုတ်ကလေးကိုကျွန်တော်ဥပမာအနေနဲ့လုပ်ပြပါမယ်အဲ့တော့ကျွန်တော်က Premier Coffee လို့ပြောလိုက်တာနဲ့ကျွန်တော် P ဟုတ်ပြီ P ကိုယူမယ်ကျွန်တော်ဒီစကလုံးရဲ့ထိတ်ကဟာကိုယူမယ်ပေါ့နော်ဒါတော့ဒီစကလုံးယူလဲရပါတယ်เนาะအဲ့တော့ညီမြချင်းကျွန်တော်ဘာလုပ်မလဲဆိုတော့အဲ့စကလုံးကိုမယူခင်မှာကျွန်တော်000လို့ထည့်ခြင်းတယ်အဲ့တော့000ကိုဒီတိုင်းထည့်လို့မရ000စာသားအနေနဲ့ထည့်မယ်စာသားကျွန်တော်03လုံးထည့်မယ်ပြီးဘာနဲ့ပေါင်းမလဲဆိုတော့ကျွန်တော်ဒီထဲကရှိရကောင်နဲ့ပေါင်းမယ်ဒီမှာဆိုရင်ဒီကောင်နဲ့ပေါင်းမယ်ကျွန်တော်ဒီလိုကလစ်ချလိုက်လဲရပါတယ် C5 လို့ရိုက်လဲရအဲ့တော့001ဟုတ်ပြီเนาะ001ရပြီအဲ့001နဲ့ဘာနဲ့ပေါင်းမှာလဲဆိုတော့ကျွန်တော် P ဆိုတဲ့ဟာနဲ့ပေါင်းမယ်001 P ဆိုတော့ P ကရိုးရိုး P မဟုတ်ဘူးပါ P လဲဆိုတော့ဒီထဲမှာ left left เนาะဒီကိန်းကနန်းရဲ့ထိပ်ဆုံးအကောင်ကိုကျွန်တော်ယူမယ်ဆိုတော့ sorry ဒီ data ရဲ့ထိပ်ဆုံးအကောင်ကိန်းကနန်းမဟုတ်เนาะဆိုတော့တစ်လုံးယူမယ်အဲ့တော့ left တစ်လုံးယူလိုက် P ရမယ် J ဆိုတော့နောက်တစ်ကြောင်းအတွက်ဆိုရင် J auto ရမယ် P ရပြီကျွန်တော်ပါလဲဆိုတော့0 coffee ဆိုတာဖြစ်နေတဲ့အတွက် C O FFE coffee လို့ကျွန်တော်ရေးလိုက်တယ် coffee လို့မေးခြင်းကျွန်တော် coffee ရဲ့ဆိုတော့ KBY KB လို့ပါလို့ပေါ့နော် KWPH1 coffee ဟုတ်ပြီနော်ဒါကတော့ကိုကကုတ်ရေးတယ်ဆိုတော့ကိုပဲဖတ်တာပေါ့နော်သူများလို့မသိအောင်ဆိုတော့ဒီလိုရေးချင်တယ်ဒါကဘာကိုရေးထားလဲဆို001နောက်တစ်လုံးအတွက်ဆို002 auto ဖြစ်အောင်001ဒီစကလုံးရဲ့ထိပ်ဆုံးအလုံးကိုယူမယ် coffee လို့ယူမယ်ကျွန်တော်အနာခောက်ချပြမယ်ဟုတ်ပြီကျွန်တော်မှာဘာလိုအပ်ချက်ရှိလဲcoffee ကျွန်တော်လိုအပ်တယ် coffee ဆိုတာစာသားဖြစ်တဲ့အတွက်ကျွန်တော်မျက်တောင်ဖွင့်ပေးကျွန်တော်ရေးဖို့လိုတယ်အဲ့တော့ကျွန်တော် coffee လေးကိုမျက်တောင်ဖွင့်ပေးရေးမယ်အနာခောက်မယ်001 P coffee ရဲ့ဟုတ်ပြီအဲ့တော့ကျွန်တော် P ဆိုတဲ့ဟာပြီးရင်ကျွန်တော်ရေးချင်တာပါလဲဆိုတော့ underscore လေးရေးချင်တယ်ဟုတ်ပြီနော် underscore လေးရေးချင်တော့ underscore လေးဆိုတာလဲစာသားအဲ့တော့ underscore လေးကျွန်တော်ရေးလိုက်ပြီနာခောက်ကြမယ်အဲ့တော့ဘာရမလို့ P 001 P coffee တဲ့အဲ့တော့ကျွန်တော်နောက်တစ်ခုကိုကျွန်တော် copy ဆွဲချလိုက်မယ်ဆိုဘာရမလဲ002 J coffee နောက်တစ်ခုကိုဆွဲချလိုက်ရင်ကျွန်တော်003 reach အတွက်ဆိုရင် R တစ်လုံးနဲ့ကိုကျွန်တော်ဖြတ်တဲ့အတွက်တရားကိုရမယ် and ဟုတ်ပြီနော် Sunday ဆိုရင် S ဟုတ်ပြီအဲ့တော့ကျွန်တော်ဒါနှလုံးဖြတ်ရင်ပိုကောင်းမယ်ပေါ့နော်အဲ့တော့0 left ကိုကျွန်တော်နှလုံးဖြတ်လိုက်မယ်အဲ့တော့ဒါကိုကျွန်တော် double click နှိပ်ချိလိုက်မယ်
ဒါဆိုရင် rich coffee ဒီသဘောတရားနဲ့ကျွန်တော်တို့ကုတ်တွေဖန်တီးလို့ရတယ်အဲ့တော့ဆရာတို့က P001 C လို့ဖန်တီးလို့မရဘူးလားရပါတယ်အဲ့တော့ကျွန်တော် P001 P ဆိုတာရှေ့ကဒီ premier ရဲ့တူပေါ့ PRE တော့သုံးလုံးထိယူမယ်သဘောအဲ့တော့ left left ကျွန်တော်ဒီကောင်းရဲ့သုံးလုံးကိုယူမယ်ဆိုတော့ comma 3ပေါ့ဒီသုံးလုံးကိုယူပြီးအဲ့သုံးလုံးရတဲ့ကောင်နဲ့ဘာနဲ့ပေါင်းပါလဲဆိုတော့00ဆိုတော့ကျွန်တော် string 03လုံးကျွန်တော်ထည့်လိုက်မယ် string ထဲမှာ03လုံးစာသား string ထဲမှာထည့်လိုက်မယ်ပြီးအဲ့စာသား string နဲ့00နဲ့ဒီကောင်ဘာနဲ့ပေါင်းမလဲဆိုတော့ဒီကောင်နဲ့ပေါင်းမယ်ပြီးရင်ကျွန်တော်ဘာနဲ့ပေါင်းမလဲဆိုတော့ coffee ဖြစ်တဲ့အတွက်ကျွန်တော် C လို့အကြီးနဲ့ပေါင်းလိုက်မယ်အဲ့တော့ဒီ C မှာကျွန်တော်မှာ error တက်လိမ့်မယ်ဘာလဲဆိုတော့ C ဆိုတာစာသားဆိုရင် C နဲ့ပေါင်းမှာဖြစ်တဲ့အတွက်ကျွန်တော်ညက်တောင်ဖွင့်ပေးလေးထည့်ပေးရမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုကုတ်တွေရေးသွားလို့ရတယ်ပေါ့နော်ဒါနေရုံကုတ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုမှာဗာပြောသွားလဲဆိုတော့ကျွန်တော် string concatenation ဘယ်လိုလုပ်လဲ string concatenation ဆိုတာ string concatenation ဆိုတာကျွန်တော်မြန်မာလို့ဆိုရင်စာသားနှစ်ခုဘယ်လိုပေါင်းမလဲဟုတ်ပြီကျွန်တော်တို့ကစာသားနှစ်ခုဘယ်လိုပေါင်းမလဲဆိုတော့ ampersand ဆိုတဲ့เนาะကျွန်တော်တို့အလွယ်ခေါ်တာ and ပေါ့เนาะ ampersand ဆိုတဲ့ symbol လေးနဲ့ပေါင်းပေးလို့ရတယ်အဲ့တော့ ampersand ဆိုတဲ့ symbol လေးကိုကျွန်တော်သုံးပြသွားပါတယ်ဒီမှာ ampersand ဆိုတဲ့ symbol လေးကိုကျွန်တော်သုံးပြသွားတယ် ampersand ဆိုတဲ့ symbol လေးကိုဟုတ်ပြီ ampersand နဲ့ပေါင်းတာတော့ဟုတ်ပြီကျွန်တော်တို့ဂျားတွေက space ဆိုတာစာသားအနေနဲ့ပေါင်းမယ်ဆိုရင်ကျွန်တော်တို့က string ဖြစ်တဲ့အတွက် double quote စာသားဆို string double quote လေးအတွင်းထဲမှာထည့်ပေါင်းပေးရမယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့မြင်နေတဲ့မောင်ကလည်းစာသားလို့မြင်လို့မရပါဘူးဒါကပါလဲ self reference နဲ့တွက်တာဖြစ်တဲ့အတွက် self reference ကိုတော့ double quote လုပ်စရာမလိုဘူးစာသားအနေနဲ့အပြင်ကတက်စာသားတွေထွက်လာပြီးဝင်လာပြီးပေါင်းလာပြီးဆိုရင်ဆွဲစာသားပေါင်းခြင်းနဲ့ space bar ဆွဲစာသားပေါင်းခြင်းနဲ့ဒါမျိုးဆိုရင်တော့ကျွန်တော်တို့ double quote လေးနဲ့ပေါင်းပေးဖို့လိုအပ်ပါတယ်ဟုတ်ပြီနောက်တစ်ခုကျွန်တော်တို့အခုပြောသွားတာစာသားပေါင်းတာပြောတယ် left ဆိုတဲ့ formula ပြောတယ် right ဆိုတဲ့ formula လေးပြောတယ်အဲ့လို formula လေးတွေသုံးပြီးတော့စာသားပေါင်းနည်းလေးတွေသုံးပြီးတော့ကျွန်တော်တို့ရဲ့ကိုယ်ပိုင် item တွေ product တွေရဲ့ code တွေကိုဖန်တီးလို့ရပါတယ်နားလည်မယ်လို့တော့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေအတွက် like and subscribe share ပြီးရင်ကျေးဇူးအများကြီးတင်ပါတယ်